မြန်မာနိုင်ငံသူနိုင်ငံသားပေါင်းပြည်အတဲအသွေးတွေကကင်းဝေးပြီးကိုယ်စိတ်နှဘာလုံးချုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမေတ္တာပို့သလာရပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မရိမောင်။ဒီနေ့ဖေဖော်ဝါရီ3ရက်တောက်ချာနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းစဉ်တွေကတော့ပြည်တော်စုလွှတ်တော်ပြင်ဆင်မှအကြိမ်စီဝေးကို3ရက်အကြာအောင်မြင်စွာပြုလုပ်ခဲ့တဲ့သတင်းကြာကလာတည်သန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးပြုလုပ်တဲ့တွင်ပြည်ထောင်နိုင်ငံအောက်လွှတ်တော်မှအောက်လွှတ်တော်အမတ်တွေနဲ့အမျိုးသားညွရေးအစိုးရပြည်ထောင်စုဝန်ကြီးတွေတွေ့ဆုံဆွေးနွေးတဲ့တွင်မြန်မာအရေးနဲ့ပတ်သက်ပြီး UK ပါလီမန်မှာပြုလုပ်တဲ့အစည်းအဝေးကိုပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးတက်ရောက်ဆွေးနွေးတဲ့တွင်အကြံပတ်စစ်တကြောင်မိပေးသိမ့်ခဲ့ရတဲ့ပြည်သူတွေကိုပလဲမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့ကအကူအညီများထောက်ပံ့ပေးအပ်တဲ့သတင်းနဲ့ဒီနေ့အတွက်မြန်မာနိုင်ငံတဟွန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆန္ဒရှင်တော်လှန်ရေးဆန္ဒပြလူထုသပိတ်သတင်းတွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်မှာကတော့ပြည်ထောင်စုလွှတ်တော်ပြင်ဆင်မှအကြိမ်အစည်းအဝေးကို3ရက်အကြာအောင်မြင်စွာပြုလုပ်ခဲ့တဲ့သတင်းမှပြည်ထောင်စုလွှတ်တော်ပြင်ဆင်မှအကြိမ်အစည်းအဝေးကိုဇန်နဝါရီ31ရက်ကနေဖေဖော်ဝါရီ2ရက်နေ့အထိ3ရက်အကြာအောင်မြင်စွာနဲ့ကျင်းပပြုလုပ်နိုင်ခဲ့တယ်လို့ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကသတင်းထုတ်ပြန်ပါတယ်။သတင်းထုတ်ပြန်ချက်မှာပြည်ထောင်စုလွှတ်တော်ပြင်ဆင်မှအကြိမ်အစည်းအဝေးမှာနိုင်ငံတော်အကြီးအကဲများ၊နိုင်ငံတကာပါလီမန်များနဲ့အဖွဲ့အစည်းအဝေးမှာကောင်းဆောင်များကမိန့်ခွန်းတက်ရောက်ပြောကြားခဲ့ပြီးပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီနဲ့လွှတ်တော်ရေးရာကော်မတီများရဲ့အစည်းအဝေးခန်းစားများနဲ့အမျိုးသားညွရေးအစိုးရရဲ့အစည်းအဝေးခန်းစားဖတ်ကြားတင်သွင်းတာပြည်ထောင်စုလွှတ်တော်ကိုယ်စားလှယ်များကအဆိုများတင်သွင်းတာသက်ဆိုင်ရာဝန်ကြီးဌာနများသို့မေးခွန်းများမေးမြန်းခြင်းတို့ကိုဆောင်ရွက်ခဲ့ကြတယ်လို့ဖော်ပြထားပါတယ်။ပြည်ထောင်စုလွှတ်တော်ပြင်ဆင်မှအကြိမ်အစည်းအဝေးရဲ့တတိယရက်မြောက်ဖြစ်တဲ့ဖေဖော်ဝါရီ2ရက်မှာ Silent Strike တိတ်ဆိတ်ငြိမ်သက်ခြင်းတပိတ်မှပူပေါင်းပါဝင်ခဲ့တဲ့ပြည်သူလူထုကိုပြည်ထောင်စုလွှတ်တော်ကချီးကျူးဂုဏ်ပြုကြောင်းအဆိုတင်သွင်းပြီးပြည်ထောင်စုလွှတ်တော်ကမှတ်တမ်းတင်နိုင်ခဲ့ပါတယ်။ဆလပီဖက်ဒရယ်ရေးရာကော်မတီရဲ့လုပ်ငန်းဆောင်ရွက်မှုအစီရင်ခံစာကိုကော်မတီဥက္ကဋ္ဌဦးလမနော်အောင်ကလွှတ်တော်သို့ဖတ်ကြားတင်သွင်းလာတဲ့လွှတ်တော်ကမှတ်တမ်းတင်ခြင်းတို့ကိုဆောင်ရွက်ခဲ့ပါတယ်ဆလတင်ဆက်ပိမာကကြာကလာတည်သန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးပြုလုပ်တဲ့တွင်မှာအမျိုးသားညွရေးအစိုးရကြာကလာတည်သန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအစည်းအဝေးအမှတ်စဉ်9မြင်းဆောင်2023ကိုဖေဖော်ဝါရီ2ရက်မနေ့10နိုင်မှာပြုလုပ်ခဲ့ကြပါတယ်။အစည်းအဝေးမှာကြာကလာတည်သန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီဥက္ကဋ္ဌပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်းကတော်လိုင်းရင်တစ်နှစ်ပြည့်မြောက်လာတာနဲ့အညီမိမိတို့ရည်မှန်းချက်တွေပြည့်မြောက်လာမယ်အခြေခံနဲ့အခြေအနေကောင်းတွေရှိလာနေပြီဖြစ်ကြောင်းထို့ကဲ့သို့ပြည့်မြောက်အောင်ဖော်ဆောင်နိုင်ရမှာကြားကာလတည်သန္တရာအုပ်ချုပ်ရေးကအရေးကြီးတဲ့မန္တိုင်တစ်ခုဖြစ်ကြောင်းတော်လိုင်းရေးကာလအတွင်းမြေပြင်မှာစီမံဆောင်ရွက်ကြရင်ဗဟိုချုပ်ကင်မှုရော့ကျခြင်းကိုလက်တွေ့ကျင့်သုံးဆောင်ရွက်ခဲ့ပြီးဥပမာကောင်းဖြစ်ရကောင်းများကိုအများကြီးသင်ယူရန်လိုကြောင်းအုပ်ချုပ်မှုတိဆောက်ရမှာစနစ်တကျဖြည့်ရေးကြိုးပမ်းကြရန်တိုက်တွန်းလိုကြောင်းစနစ်တစ်ခုကိုသေချာတိဆောက်ထားနိုင်ရင်အနာဂတ်ဖက်ဒရယ်နိုင်ငံတိဆောက်ရေးမှာအထောက်အပံ့ဖြစ်မှာသေချာကြောင်းဒေါ်လာရေးအစိုးရဖြစ်တော်လဲအုပ်ချုပ်ရေးနဲ့တရားဥပဒေစိုးမိုးရေးကိုလည်းဟန်ချက်ညီညီဆောင်ရွက်နိုင်လို့ယနေ့ဒေါ်လာရေးရဲ့နောက်ဆက်တွဲစိုးကျိုးများကိုအတက်နိုင်ဆုံးလျှော့ချနိုင်ခဲ့ကြောင်းဆရာနာရှင်တိုက်ဖြတ်ရေးတာမကတိုင်းရင်းသားပြည်သူများလိုလားတောင်းတနေတဲ့ Federal Democracy တိုင်းပြည်ကိုထူထောင်ဖို့ဆောင်ရွက်နေတဲ့ခရီးလမ်းတစ်လျှောက်မှာစည်းစိမ်တကြသွားလိုတဲ့ပန်းတိုင်ကိုအမြန်ဆုံးရရှိအောင်နှီးမှန်လမ်းမှန်နဲ့ဆောင်ရွက်ရန်လိုကြောင်းပြည်သူလူထုပါဝင်မှုကအရေးကြီးကြောင်းကာကွယ်ရေးအုပ်ချုပ်ရေးမှဦးဆောင်မှုပြုနေတဲ့အစိုးရအဖွဲ့ဝင်များအနေနဲ့လူထုအခြေပြုစီရင်ရေးလုပ်ငန်းများကိုယခုထက်ပိုမိုဆောင်ရွက်ကြရန်လိုကြောင်းလက်ရှိရှိနေတဲ့အားနည်းချက်များအားပြုပြင်လိုက်ရင်မြန်မာသမိုင်းမှာစနစ်ကျတဲ့အာဏာရှင်တော်လှန်ရေးလှုပ်ရှားမှုအဖြစ်သမိုင်းဝင်ကြရင်မှာဖြစ်ကြောင်းပြောကြားခဲ့ပါတယ်။ဆက်လက်ပြီးတက်ရောက်လာကြတဲ့ကြားကလာတည်သန္တရာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်များက
ပြည်ခဲ့တဲ့အစည်းအဝေးလေးမြင်ဆောင်2023မှာချမှတ်ထားတဲ့ဆုံးဖြတ်ချက်ရှင်းလုံငန်းစဉ်များနဲ့ပတ်သက်ပြီးပြည်စည်းမှုအခြေအနေများနဲ့ဆက်လက်ဆောင်ရွက်ရန်ကြံရှိနေတဲ့လုပ်ငန်းစဉ်များကိုချပြရှင်းလင်းပြီးတက်ရောက်လာတဲ့တာဝန်ရှိသူတွေကအကြေတဝန်ဆွေးနွေးခဲ့ကြပါတယ်အဆိုပါစီဝေးတို့ကြာကာလတည်သနာပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီဥက္ကဋ္ဌပြည်ထောင်စုဝန်ကြီးချုပ်မောင်ဝင်းခိုင်တန်းဦးဆောင်ကပြည်ထောင်စုဝန်ကြီးများဒုတိယပြည်ထောင်စုဝန်ကြီးများအမြဲတမ်းအတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်အခုတင်ဆက်မှာကပြည်ထောင်နိုင်ငံအောက်လွှတ်တော်မှာအောက်လွှတ်တော်အမတ်တွေနဲ့အမျိုးသားညွရေးအစိုးရပြည်ထောင်စုဝန်ကြီးတွေတွေ့ဆုံဆွေးနွေးတဲ့သတင်းမှာပြည်ထောင်နိုင်ငံရဲ့အောက်လွှတ်တော်မှာပြည်ထောင်မြန်မာချစ်ကြည်ရေးအဖွဲ့မှဥက္ကဋ္ဌအောက်လွှတ်တော်အမတ်ဦးဆောင်တဲ့အဖွဲ့နဲ့အမျိုးသားညွရေးအစိုးရပြည်ထောင်စုဝန်ကြီးတွေအကြားတွဲဆုံဆွေးနွေးမှုကိုဖေဖော်ဝါရီ1ရက်မွန်းလွဲတနာရီမှာပြုလုပ်ခဲ့ကြပါတယ်။ဆွေးနွေးပွဲမှာပြည်သင့်မြန်မာချစ်ကြည်ရေးအဖွဲ့မှဥက္ကဋ္ဌအောက်လွှတ်တော်အမတ်မစ္စတာအလီယန်ဒေးဗစ်အောက်လွှတ်တော်ကိုယ်စားလှယ်အဖွဲ့တို့နဲ့လူသားချင်းစာနာထောက်ထားရေးအဖွဲ့နဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေးလူ့အခွင့်အရေးဆိုင်ရာပြည်ထောင်စုဝန်ကြီးဦးအောင်မျိုးမေနိုင်ငံခြားရေးဝန်ကြီးဌာနပြည်သင့်နိုင်ငံဆိုင်ရာကိုယ်စားလှယ်တော်နန်းစုမွန်အောင်ကိုယ်စားလှယ်ရုံးအဖွဲ့ဝင်မစ်ချ်ရောဘင်တို့တွေ့ဆုံဆွေးနွေးခဲ့ကြတာပါဆွေးနွေးပွဲမှာပြည်ထောင်စုဝန်ကြီးတွေကမြမလွေဦးတော်လှန်ရေးတိုးတက်မှုပြောင်းလဲလာမှုအခြေအနေများအမျိုးသားညွတ်ရေးအစိုးရကဆောင်ရွက်ရမယ့်နိုင်ငံရေးလမ်းပြမြေပုံအပအဝင်မြမပြည်သူလူထုရဲ့ຫນွေဦးတော်လှန်ရေးမှာပါဝင်နေမှုအခြေအနေများကိုမျှဝေခဲ့ကြပါတယ်ဒါပြင်အကြံဖတ်စစ်ကောင်စီကတရားမဝင်အတုအယောင်ရွေးကောက်ပွဲပြုလုပ်နေမှုအခြေအနေကိုလည်းပြင်သစ်လွှတ်တော်ပြင်သစ်အစိုးရနဲ့နိုင်ငံတကာကလက်မခံကြရင်အတွက်လည်းတိုက်တွန်းခဲ့ကြပါတယ်။ပြည်ထောင်စုလွှတ်တော်ကုစားပြုကော်မတီ CRPH နဲ့ပြင်သစ်အောက်လွှတ်တော်တို့အကြားတရားဝင်တွေ့ဆုံချိတ်ဆက်နိုင်ရေးကိုလည်းအခုတွေ့ဆုံပွဲမှာတောင်းဆိုခဲ့ကြပါတယ်။တွေ့ဆုံပွဲအပြီးမှာပြည်ထောင်စုဝန်ကြီးတွေကပြင်သစ်နိုင်ငံရောက်မြန်မာများပြင်သစ်နိုင်ငံသတင်းများနဲ့တွေ့ဆုံပြီးသတင်းစာရှင်းလင်းပွဲတစ်ခုပြုလုပ်ခဲ့ကြပါတယ်ဆလတ်တန်ဆမာကမြမအရေးနဲ့ပတ်သက်ပြီး UK ပါလီမန်မှာပြုလုပ်တဲ့အစည်းအဝေးကိုပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးတက်ရောက်ဆွေးနွေးတဲ့သတင်းမှာUK နိုင်ငံလန်ဒန်မြို့တော်မှာရှိတဲ့ UK ပါလီမန်မှာမြန်မာအရေးနဲ့ပတ်သက်ပြီးဆွေးနွေးမှုကိုဖေဖော်ဝါရီ1ရက်ကပြုလုပ်ခဲ့ရာအမျိုးသားညွရေးအစိုးရကျန်းမာရေးဝန်ကြီးဌာနနဲ့ပညာရေးဝန်ကြီးဌာနရဲ့ပြည်ထောင်စုဝန်ကြီးဖြစ်သူဒေါက်တာဇော်ဝေဆိုးတက်ရောက်ဆွေးနွေးခဲ့ပါတယ်။ UK ပါလီမန်မှာ All Parties Parliamentary Group APPG ကဦးစီးကျင်းပတဲ့အစည်းအဝေးမှာပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးကအကြံပတ်စစ်အုပ်စုရဲ့လက်ရှိမြန်မာနိုင်ငံရဲ့ကျန်းမာရေးပညာရေးနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာကဏ္ဍများအပေါ်အကြံပတ်လုပ်ရများအားအရှိန်အဟုန်နဲ့စင်စက်မပြတ်ကျူးလွန်လျက်ရှိကြောင်းအကြမ်းဖက်ဆဲအုပ်စုရဲ့အတ္တိဒုက္ခရောက်နေကြရှာတဲ့မြမပြည်သူတို့ရဲ့ကျန်းမာရေးပညာရေးနဲ့လူမှုဖူးလုံရေးတို့အတွက်လိုအပ်သောအကူအညီအထောက်ပံ့များကိုအင်္ဂလန်နိုင်ငံနဲ့အင်္ဂလန်နိုင်ငံကကြီးမှုချိတ်ဆက်ပြီးနိုင်ငံတကာကအချိတ်ဆက်မိမိဆောင်ရွက်သွားစေလိုကြောင်းတိုက်တွန်းဆွေးနွေးပြောကြားခဲ့ပါတယ်။အစည်းအဝေးကို All Parties Parliamentary Group APPG on Global Health ရဲ့ကိုချာဖြစ်သူလော့ဒ်နီဂျာခရစ်ကဥက္ကဋ္ဌဖြင့်ဆောင်ရွက်ပြီးပါလီမန်အမတ်များလူအခွင့်အရေးစောင့်ရှောက်မှုနဲ့တကမ္ဘာလုံးဆိုင်ရာကျန်းမာရေးဆောင်ရွက်မှုအဖွဲ့များမှတာဝန်ရှိပုဂ္ဂိုလ်များကတက်ကြွစွာပါဝင်ဆွေးနွေးခဲ့ပြီးစစ်ပေးသည့်မြန်မာပြည်သူများရဲ့လက်တလောကြုံတွေ့နေရတဲ့ဒုက္ခများကိုကယ်ဆယ်နိုင်ရေးဒေါ်လာရေးအလွန်ကာလမှာလိုအပ်မဲ့ကျန်းမာရေးစောင့်ရှောက်မှုလုပ်ငန်းများလူအခွင့်အရေးချိုးဖောက်မှုခံရသူများကိုပြန်လည်ကူစားပေးလုပ်ငန်းများအစရှိတာတွေကိုယင်းနှီးနှွေးထွေးစွာနဲ့ဆွေးနွေးတိုင်ပင်ညှိနှိုင်းခဲ့ကြတယ်လို့သိရပါတယ်ဆလတ်တန်ဆပ်ပိမာကတော့အကြံပတ်စစ်တဲ့ကြောင့်မီးပေးသိမ်းခဲ့ရတဲ့မြန်မာပြည်သူတွေကိုဗလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကအကူအညီများထောက်ပံ့ပေးအပ်ခဲ့တဲ့တရေမှာ
အကြမ်းဖက်စစ်တပ်ကစစ်တောင်းထိုးပြီးကျေးရွာတွေကိုမိရှုဖျက်ဆီးခဲ့တာကြောင့်မိပေးသိမ့်ခဲ့ရတဲ့ပြည်သူတွေကိုပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကဖေဖော်ဝါရီ2ရက်မှာအကူအညီအထောက်အပံ့တွေပေးအပ်ခဲ့တယ်လို့ပြည်ထရေးနယ်လူမှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။စကိုင်းတိုင်းပလဲမြို့နယ်ရှိကျေးရွာဒေဝါကိုအကြမ်းဖက်စစ်တပ်နဲ့လက်ပါစေပြူစောထီတွေကဇန်နဝါရီ31ရက်ညနေ 6:00 ခန့်မှာဝင်ရောက်မိရှုဖျက်ဆီးခဲ့တာကြောင့်အင်ချေ73လုံးအထိမိလောင်ပျက်စီးခဲ့ရတာပါမိလောင်ပျက်စီးခဲ့ရတဲ့ကျေးရွာကိုအမျိုးသားညိုရီအစိုးရပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကပြည်သူ့မှပြည်သူအတွက်အလှူရှင်တွေကလှူဒန်းတဲ့အလှူငွေ6,500ကျပ်နဲ့စံအိတ်73အိတ်ကိုတွားရောက်ထောက်ပံ့ပေးအပ်ခဲ့တာပါစကိုင်းတိုင်းပလဲမြို့နယ်မှာအကြမ်းဖက်စစ်ကောင်စီနဲ့ပြူစောတီအဖွဲ့ဝင်များမိရှုဖျက်ဆီးတာကြောင့်ပျက်စီးဆုံးရှုံးခဲ့ရတဲ့အင်ချေအလုံးပေါင်း 2,228 လုံးအထိရှိထားတယ်လို့ပလဲမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ထံကသိရပါတယ်အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ဖြတ်ချင်းမုံရင်လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်။မြမပင်မြို့နယ်မြောက်ချမ်းဆရာနာရှင်စန့်ကျင်သပိတ်အင်အားစုကဒီနေ့မှအကြမ်းဖက်စစ်တပ်ကြာရှုံးဝင်းအဖြစ်အာယုံဦးသပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကတရားမဝင်ရွေးကောက်ပွဲဖြင့်ဖက်စစ်တပ်ကိုထပ်ပေါင်းမပေးချေဆိုတဲ့စာသားတွေကိုကင်ဆွဲပြီးအကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေနဲ့ချီတက်ဆန္ဒပြလှည့်လည်ခဲ့ကြတာပါခေဦးမြို့နယ်အတွင်းမှာအကြမ်းဖက်စစ်တပ်ကြာရှုံးရေးနဲ့အတူအယောင်ရွေးကောက်ပွဲတာစီဟန်တာရေးအတွက်ဆန္ဒပြသပိတ်ကိုဒီနေ့မှပြုလုပ်ခဲ့ပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကအရေးတော်ပုံအောင်ရမည်စူပေါင်းအဖြစ် Federal Democracy ပြည်ထောင်စုတူထောင်စုဆိုရဲစာသားတွေကိုကင်ဆွဲပြီးအကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေပြုလုပ်ခဲ့ကြတာပါရမပင်စလင်းကြီးရွာပေါင်းစုံတပိတ်က694ရက်မြောက်အဖြစ်နဲ့အကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုဒီနေ့မှပြုလုပ်ခဲ့ကြပါတယ်ဆန္ဒပြတော်လှန်ပြည်သူတွေကတရားမဝင်အတူအယောင်ရွေးကောက်ပွဲလူထုအားနဲ့တိုက်ဖြတ်ကြဆိုတဲ့စာသားတွေကိုကင်ဆောင်ကအကြမ်းဖက်ဆန္ဒရှင်အမြင့်ဖြတ်ချင်းမုံရေးချီတက်ဆန္ဒပြခဲ့ကြပါတယ်။မကွေးတိုင်းမြိုင်မြို့နယ်မှာမြိုင်မြို့နယ်တပိတ်စစ်ချောင်းကအကြမ်းဖက်စစ်တပ်ကြာရှုံးရေးချီတက်ဆန္ဒပြတပိတ်ကိုဒီနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကစစ်ကောင်စီနဲ့ပူးပေါင်းသူမှန်သမျှပြက်ပြက်သားသားဆန့်ကျင်ကြတရားမဝင်ရွေးကောက်ပွဲကိုတိုက်ဖြတ်ကြတိတ်ဆိတ်မှုနဲ့တတ်သိပြဆိုတဲ့စာသားတွေကိုကင်ဆွဲပြီးအကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေနဲ့ချီတက်ဆန္ဒပြခဲ့ကြပါတယ်။ရမပင်မြို့နယ်မြောက်ချမ်းကျေးရွာရဲ့လူထုသပိတ်ကအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြသပိတ်ကိုဒီနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကအလံတွေကင်ဆွဲပြီးပြည်သူဆန္ဒမပါတဲ့တရားမဝင်ရွေးကောက်ပွဲနဲ့ဒီမိုကရေစီကိုမရိမကျင်ပါနဲ့ဆိုတဲ့စာသားတွေကိုကင်ဆွဲပြီးအကြမ်းဖက်စစ်တပ်ကြာရှုံးရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြပါတယ်။ရမပင်မြို့နယ်ရွှေလွယ်သွေးတပိတ်စစ်ကြောင်းက628ရက်မြောက်အဖြစ်နဲ့ဆရာနာရှင်စန့်ကျင်ဆန္ဒပြတပိတ်ကိုမနေ့ကပြုလုပ်ခဲ့ပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကသွေးမအေးတဲ့ရွှေလွယ်သွေးသမိုင်းတွင်မိတော်လှန်ရေးလူထုအလုံးပါဝင်ပေးဆိုတဲ့စာသားတွေကိုကင်ဆောင်ကအကြမ်းဖက်ဆန္ဒရှင်အမြင့်ဖြတ်ချင်းမုံရေးချီတက်ဆန္ဒပြလှည့်လည်ခဲ့ကြပါတယ်။ဇကိုင်းတိုင်းလက်ပရောင်းတော်တေသခန့်ပြည်သူတွေကအကြမ်းဖက်စစ်တပ်ကြာရှုံးရေးဆန္ဒပြတပိတ်ကိုဒီနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကတရနေညီတချီတဲ့ယုံစာသားကိုကန်ဆွဲပြီးဆန္ဒပြချီတက်ခဲ့ကြတာပါဆန္ဒပြတော်လှန်ပြည်သူတွေဟာနေပြည်မင်းတပ်မှုတွေကြားတဲ့ကနေအကြမ်းဖက်စစ်တပ်ကြားရှုံးရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြတာပဲဖြစ်ပါတယ်ဒါကတော့ဖေဖော်ဝါရီလ3ရက်နေ့သတင်းတွေနဲ့လူထုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်